ဆာလံချံခန်းကြီး81အငယ်1မှ8ငါတို့အစွမ်းတတ်သည့်ဒီဟုသောဘုရားသခင်အားရှင်လန်းစွာတည်ခြင်းဆိုကြလောယာကုပ်အမျိုး၏ဘုရားသခင်အားကျူးအေးသောအတန်ကိုပြုကြလောဒုရိယမျိုးကိုဆောင်ကြပတ်တာကို၎င်းတာယာသောစောင်းနှင့်တယောကို၎င်းယူခဲ့ကြလန်ဆန်းနေလန်ပြင်းနေပွဲသမင်းနေ၌တဘိုးမှုတ်ကြထိုတို့ဣဒေလမျိုး၌ထုံးဖွဲ့၍ယာကုပ်မျိုး၏ဘုရားသခင်သည်ဆုံးဖြတ်တော်မူ၏နားမလည်သောစကားကိုကြားရရဧကုသူပြည်တစ်ဖက်၌ကြွသွားတော်မူသောအခါယောသအမျိုး၌ထိုတို့သောတက်တည်ခံချက်ကိုစီရင်တော်မူ၏ငါသည်သူ၏ပခုံးကိုဝန်နှင့်လွတ်စေ၏သူ၏လက်ကိုလည်းတင်ခြင်းတို့အထက်ကနှုတ်ယူ၏တင်သည်ဒုက္ခကိုခံရသောအခါငါကိုခေါ်၍ငါသည်ချမ်းသာပေ၏မထင်ရှားသောမူကျိုးနေရာ၌ငါပြန်ပြော၏မေရိဘရေနားမှတင့်ကိုငါစုံစမ်း၏ငါ၏လူစုနားထောင်လော့ငါမှားထားမည်အိုဣဒရလမျိုးတင်သည်ငါစကားကိုနားထောင်ပါစေသောအငယ်ကူမဆက်နှင့်တင်၌တပန်းမျိုး၏ဖျားမရှိရာတကျွန်းတနိုင်ငံဖျားကိုမကူးခွေရငါသည်တင့်ကိုအဂုတုပြည်မှကဲနှုတ်ဆောင်ယူခဲ့ပြီးသောတင်းဖျားသခင်သာဝရဖျားဖြစ်၏တင်းနှုတ်ကိုကျေကျေဖွင့်လောဝါပြောစွာကြွေးမိငါဤလူများမူကားငါစကားကိုနားမထောင်ကြဤကိလအမျိုးသည်ငါကိုအလိုမရှိကြပါတကားငါသည်လည်းထိုသူတို့ကိုသူတို့နှလုံးခိုင်မာခြင်း၌အပ်၍သူတို့သည်မိမိတို့အလိုသို့လိုက်ကြ၏အငယ်73မှ76ငါဤလူစုသည်ငါစကားကိုနားထောင်၍ဤကိလအမျိုးသည်ငါလမ်း၌လိုက်ပါစေသောလိုက်လျင်ငါသည်သူတို့ရန်သူများကိုအလျင်မြန်နှိပ်ဆက်၍ရံပက်ပြုသောသူတို့ကိုဒဏ်ခတ်မည်သာဝရဖျားကိုမုံသောသူတို့သည်တောင်းပန်ခြင်းကိုပြု၍ငါဤလူတို့သည်လည်းအစဉ်အမြဲတည်ရသောအခွင့်ရှိကြလိမ့်မည်အကောင်းဆုံးသောဆန်စပန်းနှင့်ငါကျွေးမည်ကြောက်သေးကထွက်သောပြားရည်နှင့်လဲဝတ်ပြောစေမည်။